အလုံးမဲမင်္ဂလာပါရှင် Storyo Time Audio Book အစည်းအဝေးမှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အပြင်းထူလို့ဘယံဖြစ်သွားတဲ့မောင်လုံးလာဆိုတဲ့ပုံပြင်ကလေးပဲဖြစ်ပါရစေရှင်။တစ်ခါတုန်းကရွာလေးတစ်ရွာမှာလဲသမားလေးမယာနှစ်ယောက်ရှိရဲ့။သူတို့မှာဆာရှာပါပါတားလေးတစ်ယောက်လေးရှိတယ်။ရောက်ကြကောင်းတစ်ယောက်ဖြစ်လာအောင်လို့နမဲကိုယ်တော်မှမောင်လုံးလာလို့နမဲပေးခဲ့ကြတာပေါ့။ ဒါပေမဲ့မောင်လုံးလာလေးကနမဲနဲ့မလိုက်အောင်ပဲအပြင်းလွန်းလို့ငံနမဲမောင်လုံးလာပြောက်ပြီးငပြင်းလိုပဲနမဲတွင်ရိခဲ့တယ်။ငပြင်းဟာအရွယ်ရောက်လို့လူပြူဖြစ်လာတဲ့အချိန်ထိအောင်အလောက်ဆိုလို့ဘာတကူးမှမလုပ်တတ်ဘူး။ဆက်ရှင်နဲ့လုံးလုံးအမျိုးမျိုးတီးခံပြီးတော့ချစ်ခဲ့ကြတဲ့မိဘတွေတောင်မှငပြင်းကိုအမြင်ကတ်လာကြတာပေါ့။ဒါကြောင့်ငပြင်းရဲ့အဖေကအေးဒီနေ့ကစားပြီးမင်းရဲ့ဝေယော်ဝေစာရီ ပါဆိုပါမှမလုပ်ပြီးနိုင်တော့ဘူးအလုံလုံပြီးကိုထမင်းကိုရှာမစားခြင်းအိမ်ပေါ်ကစင်းလို့ဆိုပြီးမောင်းထုတ်ခဲ့တယ်။အဖေရဲ့တစ်ချက်လို့အမေကိုအမေတောင်မှမကန့်ကွက်တော့ဘူးပလင်မရနှစ်ယောက်ကတော့ထမင်းစားတော့ဖို့ပြင်ဆင်နေကြတယ်။ငပြင်းကတော့အင်းဖြိုက်စားလိုက်တာဥကိုလှိမ့်နေပြီးအဖေနဲ့အမေကလည်းခုန်တွေးမှမဟုတ်တော့ဘူး။ငါကလည်းထအကိုမထချင်တော့ဘူးတရားကဲတွင်းနေကြတာပေါ့ ငပြင်းရဲ့မိဘတွေကတော့လှဲ့တောင်မကြည့်ဘူး။ပြောင်တင်းတင်းပဲကိုဝမ်းကိုပြင်းနေကြတယ်။ငပြင်းလည်းစာလွန်းလာတော့အမေရဲ့ငပြောဒီတစ်လုံးတော့အခွန်နွားပြီးလှမ်းပြစ်လိုက်ပါ။စာလွန်းလို့လို့ဆိုပြီးလှမ်းချွဲကြည့်တယ်။ငပြင်းရဲ့စကားကြောင့်အဖေဖြစ်တဲ့သူလည်းဒေါသထွက်သွားတာပေါ့။သမင်းဆရာကလည်းထားလာပြီးငပြင်းကိုစောင့်ကန်လိုက်တယ်။ပြီးတော့ကဲကွာမိဘကိုဒုက္ခပေးလာတာ၁၉နှစ်ပြည့်တော့မင်း အခုတ í လို့တတ်ခံဆူကျင်တဲ့ကောင်သိအေးယော်လို့ဆိုပြီးဒေါသတကြီးနဲ့မရမနာကန်လိုက်တာငပြင်းတယောက်အိမ်မော်ကနေတော်မှဓလင်းကောက်ကိုင်းနဲ့ပြုတ်ကြသွားရှာတယ်။အိမ်အောက်ကိုပြုတ်ကြသွားတဲ့ငပြင်းဟာပြင်းလို့လို့မထဘဲနဲ့ကြားတဲ့နေရာမှာပဲဆက်ပြီးတော့လဲနေသေးတယ်။အရာကိုအမြင်ကတ်တဲ့ငပြင်းရဲ့အဖေကလည်းမိမမှတ်လောက်သားလောက်အောင်ပြစ်ထားလိုက်တော့ တခွခုသွားကြွေးလို့ကတော့မိမအသက်ခံရမယ်လို့ဆိုပြီးမိမပြသူကိုကြုံးဝသွားတယ်မိမကလည်းစိတ်သားချက်အိုဂျီအိုမာရီရဲ့လုံစာထိုင်စားရတဲ့အကောင်ရေတပေါက်တောင်မတိုက်ဘူးလို့ပြောတာပေါ့ဒီလိုနဲ့တမင်းစားပြီးတော့ငပြင်းရဲ့အဖေလဲတဲ့ကိုပြန်သွားခဲ့တယ်သူအမေကတော့တကားတွေပိတ်ပြီးအိမ်မွန်ကိစ္စတွေကိုလုပ်နေခဲ့တာပေါ့အဲ့ဒီအချိန်အိမ်အောက်မှာလဲနေတဲ့ငပြင်းကအင်း ငါဘက်ကအမြဲရက်တီခဲ့တဲ့အမီတော်မှငါ့ကိုဆွလွှတ်လိုက်ပြီးအလုံးမလုံးကတော့ငတ်တည်ဖို့ပဲရှိတော့တယ်ဒါပေမဲ့ငါကအလုတ်လုတ်မှုမပြောနဲ့လဲနေရကနေတော့မှမထချင်ဘူးဘယ်လိုလုပ်ရပါမလဲအေးလီအမီကငါ့ကိုသိစ်ချတာညာကြရင်တော့နေမမဟုတ်ဘူးအဖေမတိအောင်လို့တခုခုလာကျွေးမှာပါလို့ဆိုပြီးလဲနေရကနေနင်းနေလေးမှမလှုပ်ပဲလူပြင်းတွေးတွေးနေခဲ့တာပေါ့ငါပြင်းလဲသူ့စိတ်ကူနဲ့သူဆက်လဲနေတယ် ဒီလိုနဲ့ညနေဆောင်တော့သူ့ပီလေတွေကလည်းပြန်လာခဲ့တယ်။ငပြင်းလဲနေတာကိုတွေ့ရတော့ဟွန်းခွေတာအဲမဟုတ်ပါဘူးခွေမတာငပြင်းအခုဒီဇွဲကောင်းကောင်းနဲ့ပြင်းနေတော့ကိုတွေ့ကြသေးတာပေါ့လို့ဂျုံဝါပြီးအိမ်မော်ကိုတက်ခါတံခါးကိုပြန်ပိတ်လိုက်တယ်။မိန်းမဖြစ်သူကထမင်းဝိုင်းနဲ့ဂျိုနေတာကိုတွေ့လိုက်ရတော့ဟိုကောင်တော့အခုဒီပြင်းလို့ကောင်းတော့မဲမေရဲ့သားကိုတကယ်ချင်းရင်ဘာမှသွားမကြွေးနဲ့နော် တားမငတ်ပြီးအလုံးလုံးဖို့စဉ်းစားမှလို့ပြောတယ်။မိန်းမပြီသူကလည်းကြောက်တိပါရတော့သူ့ကိုကြွေးမင်းအစားခွေးကိုပဲကြွေးလိုက်မယ်လို့ပြန်ပြောတော့ပေါ့။လေမယာနှစ်ယောက်သားအတိုင်ဖောက်ညင်ညင်နဲ့သမင်းစားကြတယ်။စားချင်းစားချင်တွေကိုအိမ်နောက်ဖေးမှာတုံးပြီးခွေးကြွေးပစ်တာပေါ့။အားလုံးပြီးတော့အိတ်လိုက်ကြတယ်။ငက်ပြင်းရဲ့အမေတစ်ခုခုလာကြွေးမှာပဲဆိုရဲမျှော်လင့်ချက်ကြီးကတော့တက်ကြီးကောင်းချာချက်တုံနန်နဲ့အတူပျောက်ဆုံးသွားတော်ရတယ်။ အဲ့ဒီတော့မှငပြင်းလဲရက်ဆက်လိုက်ကြတာအမေတော်မှပဲငါ့ကိုဘာမှလာမကြွေးတော့ဘူးပြင်းရတဲ့ကြားတဲ့အဟာရဘာပြတ်သွားရင်ငါဒီနေရာမှာပဲထေသွားလိမ့်မယ်မာလို့ရင်ကောင်းမလဲလို့တွေးတော့တာပေါ့ငပြင်းဟာဆောင်းဆောင်းလေးလှဲနေတာကနေပက်လက်လှန်လဲပြီးလာမင်းကြီးကိုမော့ကြည့်တယ်။ပြီးတော့အင်းအိုးအားကိုကိုပြီးငါပက်လက်လှန်လိုက်မိပါလားအန်အုံးစရာကောင်းလိုက်တာဒီတိုင်းဆိုငါအလုလုနိုင်မလားမသိဘူး မနက်ကြရင်အဖေကိုအလို့လို့ပမဲလို့ပြောမှပဲဒါမှစိတ်ဆိုးပြေးပြီးတခုခုကြွေးပါလို့တွေးလိုက်တာပေါ့ငပြင်းဟာမနက်အဲ့တော့မျောလင်းကျနေအိပ်ပျော်အောင်အိပ်လိုက်တယ်။မနက်လင်းလို့နေရောင်ထိုးတာတော့မှမနှိုးသေးဘူးအဲ့ဒီအချိန်အိမ်တကားခွင့်သင်ကြာမှပဲငပြင်းနဲ့နွမ်းသွားခဲ့တယ်။သူ့ရဲ့အဖေကိုတွေးလိုက်တော့ထထိုင်မိလိုက်တာပေါ့ဒါကိုသူ့ရောသူ့အဖေပါသတိပြုလိုက်မိတယ်။ငပြင်းက သူရဲ့အဖေကိုအဖေတွေ့လားတားပါတာတာထားထိုင်လိုက်တာဘဝမှာပထမဆုံးအကြိမ်ပဲနော်လို့လှမ်းပြောလိုက်တယ်။သူရဲ့အဖေကလည်းအဲ့တာမဖြစ်လေလို့ပြန်မိတာပေါ့။ငပြင်းကလည်း"သားကိုအွားကိုကိုတော့မယ်ဆိုတာသက်တည်ပြတာပေါ့အဖေရဲ့။ဒါအလုလုတော့မယ်ဗျာ"လို့ပြောတယ်။ထိုအခါငပြင်းရဲ့အဖေကလည်း"ဟုတ်မှလည်းလှုပ်ပါငါလူရ"လို့ပြောတာပေါ့။ငပြင်းကတော့"ဟုတ်ပါတယ်အဖေသားအဲ့တော့အလုတာရှာပေးပါ"လို့ပြန်ပြောတယ်။ ငပြင်းရဲ့အဖေကလည်းကောက်ပြ老老ီးဒါဆိုရင်ငါ့ပိတ်ဆွေကောင်းကျွရဲ့လေမှာကြီးဆောင်စာမောင်းလို့ ਆ မှာတို့အခါငပြင်းကဘာပဲဖြစ်ဖြစ်လုတ်ပါမယ်ဗျာလို့ပြန်ပြောတာပေါ့ငပြင်းရဲ့အဖေကလည်းအေးအလုတ်လုတ်ရင်ပြေးနေလို့တော့မရဘူးနော်စဘာတွေကမှဲ့နေပြီစာအုပ်ကြလာရင်စာเจ้าရုပ်လေအလကားပဲလူကားပဲလိုက်မောင်းပြရမှာလို့တရိပ်ပြတာပေါ့ငပြင်းကတော့လုတ်ပါမယ်စုအဖေ야တခုပဲ သားကိုမနက်စာတော့ကျွေးဒီမှာဆာလွန်းလို့သေတော့မယ်လို့ပြောတယ်။ငပင်းရဲ့အဖေကလည်းကောက်ပြီးမင်းလက်နဲ့မင်းယူစားရမယ်။အဲ့ဒါမှအိမ်မေါ်ကိုတက်ခဲလို့လက်ခံလိုက်တာပေါ့။ငပင်းလည်းထိုင်ရာကထပြီးမတည့်ရတဲ့လမ်းလျှောက်ဖို့ကြိုးစားတာပေါ့။ဒါပေမဲ့မရဘူးပြန်လဲသွားခဲ့တယ်။သူဟာလမ်းလျှောက်တက်တဲ့အရွယ်ကဆာပြီးတခါမှမလျှောက်ခဲ့ဘူးလား။လမ်းလျှောက်နေတာမေ့နေပြီထင်တယ်။ငပင်းကတော့ ဘာပဲဖြစ်နေဖြစ်နေသူ့အဖေကဘာမှမကူညီတဲ့အတွက်လေးဘထောက်ပြီးအိမ်မေါ်ကိုတက်လာခဲ့ရတာပေါ့အိမ်မေါ်ကိုရောက်တော့မှပဲလမ်းလျှောက်လို့ရသားခဲ့တယ်။ဒါကိုမြင်ပြီးသူ့ရဲ့အမေတော်မှမျက်လုံးပြူးပြီးဟင်းငပြင်းနင်းလမ်းလျှောက်နေတယ်ဟုတ်လားလို့တအံတော်ပြောမိတယ်။ဒိုးအကားငပြင်းရဲ့အဖေကလည်းနေရဲ့သားကလမ်းလျှောက်ုံနေမှာမဟုတ်ဘူးအလောက်ပါလုံးမယ်လို့ပြောတယ်လို့ပြန်ပြောပြတာပေါ့အံအောနေတဲ့အမေလဲ သူကိုမနှက်စာကြွေတယ်ငပြင်းရဲ့အမေကတော့အင်းမကြုံဘူးရာကြီးကြုံတွေ့နေရတော့အိမ်မက်မန်နေလို့ဝင်မပဲသင်နေမိတယ်လို့ပြောတာပေါ့ငပြင်းကတော့ပြောတဲ့အတိုင်းမဲစားပိရာနေသူ့ရဲ့အဖေနေလိုက်သွားခဲ့တယ်အဖေကလည်းသူ့မိ쇠လေတဲကိုလိုက်ပို့ပြတာပေါ့ဒီလိုနေငပြင်းတယောက်စားခြောက်တဲ့အလုပ်ကိုလုပ်ရတယ်ဒုံနဲ့ခြောက်လိုက်အော်လိုက်ဟိနေပဲပေါ့ အလုံးမလုဘူးရာကြောင့်ခနာလေးနဲ့ပြန်မလာခဲ့သေး။ဒါကြောင့်အင်းလောကမှာအလုံးမလုပဲနေရတဲ့သူမရှိတော့ဘူးလား။အင်းရှိစံဖြစ်ရင်တော့အလုံးလုစရာမလိုတော့ဘူးလို့ဒုက္ခကိုဝန်ရမ်းရင်းအယူတရောက်လိုပဲတယောက်ထဲစကားပြောနေခဲ့တာပေါ့။ငပြင်းကအင်းဒို့ရဲ့ပြင်းကြီးမှတားမရှိပဲသမိတော်ပဲရှိတဲ့အတွက်သူ့သမီးကိုရအောင်ယူနိုင်ရင်အလုံးလုအင်းရှိစံဖြစ်မှာပဲ။ဒါဆိုဘာမှလုစရာမလိုတော့ဘူးပေါ့လို့ တို့တချောင်းနဲ့စာတွေကိုခြောက်ယင်းစိတ်ကူးတွေယင်းနေခဲ့တယ်ဟဲ့ဘူးသီးဖက်ကြီးမြားအဲ့လီမဟုတ်ပါဘူးမူးကြီးမဲ့ကြီးမြားငါကိုရော်ရဲ့မိဖုရားကိုချော့ရမှာပြင်းလို့မင်းတို့ကိုစွန်ချဲတော့မူမဲ့ဖေညာတင့်မြတ်လာကြောင်းပါလို့တယောက်ထဲယူနိုက်တန်နဲ့ရှောက်ပြောနေခဲ့ရပါဘောအဲ့ဒီအချိန်မှာပဲဘေးနာကနေအတန်ထွက်လာခဲ့တယ်ငါပြင်းလဲလက်ထသွားတာပေါ့흘ဲချီလိုက်တော့ ပြန်လဲစရာလို့လို့ຫມော့စရာလို့လို့လူတယောက်ງະປင်း쳇သွားແກແດ.ທໍໂລຈີກະງະປင်းໂມງເອີຊິໃສ່ອອກເລົ່າໄປແມ່ຊື່ງງ້າກໍຕະຄຸກຸນຍີໄດ້ບໍ່ລາໂລແມ້ໄດ້.ງະປင်းກະແລ້ຈົກກະຕະອາປຽນນາພະ.ພາມາເລົ່າຈະບໍ່ເຮົາບູໂລປ່ຽນພີຢາບໍ.ທໍໂລຈີກະແລ້ໂລກາມາພາມາບໍ່ຢາກບູກວ່າ.ຕະຄຸກູລູຈິນຍິນເດຕະຄຸກູເດປ່ຽນໄປມາເປັນໂລບອກໄດ້. မြလေးစရာအဘိုးကြီးပြောတာကမှန်နေတာမလို့ငပြင်းလဲ"ကဲပြောဗျာကျုပ်အိမ်ရှိဆိုင်ဖြစ်ဖို့အတွက်မဘလို့ပေးရမလဲလို့မေးလိုက်တယ်။တို့အဘိုးကြီးကလည်းလွှဲပါရဲအိမ်တကားတော့အแทမှာကြံ့ကြီးခဲ့တယ်။ငါအိမ်တကားကဖွင့်လို့မရတော့ဘူး။ပြစ္စည်းတခုဝင်ယူဖို့အရေးကြီးနေတယ်။အပေါ်တဲ့ပရင်ဘောက်ကတော့ဖွင့်ထားရဲကွ။မင်းတို့လူငယ်တယောက်ကတော့တွေ့တက်ပြီးတော့ဝင်းနိုင်မှာပဲလို့ပြောလိုက်တယ်။ငပြင်းကလည်း"ဒါများဗျာ" ကျုပ်ဝင်ယူပေးပါမယ်ဒါဆိုရင်ကျုပ်အိမ်ရှင်းမင်းဖြစ်မှာပေါတော့လို့ထပ်မေးလိုက်သေးတယ်မြလည်းစရာအဖိုးကြီးကလည်းကျိမ့်တယ်ပဲလာလိုက်ခဲ့ငါအိမ်မှာလို့ဆိုပြီးသူညွန်ပြတဲ့အိမ်ကတိတ်မဝေးတာကြောင့်သူတို့တွေခတ်တက်တက်လျှောက်သွားကြတယ်အိမ်အနီးနာကိုရောက်တော့ငပြင်းလဲအင်းအိမ်လေးကလှလိုက်တာဒါမျိုးကတခါမှမမြင်ဘူးလို့တွေးနေတာပေါ့အိမ်သားကိုရောက်သွားတော့မြလည်းစရာကြီးကကဲ ဟုတ်ပါမရင်းပါဒီအပင်ကနေတွေ့တက်သွားရင်မင်းဝင်လို့ရမှာပါလို့ဆိုပြီးတပင်တပင်ကိုညွန်ပြခဲ့တယ်။မပြင်းကလည်းဟုတ်ပါပြီ။အိမ်ထဲကလည်းဘာယူပေးရမှာလဲလို့မေးလိုက်တယ်။မြလဲစရာအဖိုးကြီးကလည်းရွှေရောင်ခွက်လေးတစ်လုံးအဲ့ဒီခွက်မှာလက်ကင်တစ်ပက်လေးပါတယ်။မီးဖိုချောင်စပွဲပေါ်မှာတင်ထားတာအရာကိုသားယူခဲ့ပေးလို့ပြောတာပေါ့။မပြင်းကတမရှာရဘူးလားလို့ထပ်မေးလိုက်တယ်။မြလဲစရာအဖိုးကြီးကလည်း ကျိမရဘူးကွတော်ရှာနေရင်ကြာနေမှာပေါ့ငါဘာသာအပြင်းချမ်းမှာပဲတော့ပြင်းတဲ့သူကိုခေါ်လာခဲ့မယ်လို့ပြောလိုက်တယ်ဒီလိုနဲ့ငပြင်းလဲအိရှိဆန်ဖြစ်လို့သောနဲ့အပင်ကိုတွဲတက်သွားခဲ့တယ်ပရင်းပေါက်နဲ့တန်းနေတဲ့တိုင်ကမ်းကနေတစင်အိမ်သေးကိုဝင်ခဲ့တာပေါ့အိမ်သေးကိုရောက်တော့အောက်ကနေပြီးမျက်လှည့်စရာအဖိုးကြီးကအောက်ထပ်ကိုဆင်းပြီးမီးဝိုကအောက်ထပ်မှာလို့ပြောတယ်ငပြင်းလဲအောက်ထပ်ကိုဆင်းလာခဲ့တယ် မိဘဆောင်ကိုဝင်ပြီးသပွဲပေါ်မှာခိုင်းနှက်ဖက်နဲ့ွှေယောင်ကလေးကိုတွေးသွားတယ်။ဒါကြောင့်အဘိုးကြီးယူခိုင်းတာကဒီခွက်ပဲလို့ဆိုပြီးကောက်ယူလိုက်တဲ့အချိန်မှာပဲ"ဟေ့အဘိုးကြီး၊ကြောက်အိမ်သားမရောင်းလေလေနဲ့မပါလို့နေတာလေ"ဆိုတဲ့အသံကိုကြားလိုက်ရတယ်။ငပြင်းလဲအပြင်းအလန်ပြောဆိုနေရារတွေကိုကြားပြီးအံဩသွားတာပေါ့။ဒါကြောင့်"ဟွန်းဒါဆိုရင်အဘိုးဘကြီးရဲ့အိမ်မဟုတ်ဘူးပေါ့။သူ့အိမ်မဟုတ်ရင်ဒီခွက်ကလည်းသူ့ခွက်မဟုတ်တော့ဘူးလို့" တွေးနေခဲ့တယ်။ဒါကြောင့်ဘာတွေဖြစ်နေတယ်လဲဆိုတာသိရအောင်အပေါက်တကူကနေပြီးချောင်းကြည့်လိုက်တော့တယ်။သူတွေးလိုက်ရတာကအဖိုးကြီးနဲ့မှင်စာတကောင်ပေါ့။မှင်စာကအဖိုးကြီးကိုခုံအုပ်လိုက်တယ်။အဖိုးကြီးကလည်းခြေတုပ်တွေကိုဝေရမ်းနေခဲ့တယ်။ချက်ချင်းပဲမှင်စာလေးဟာယုံတစ်ကောင်ဖြစ်သွားခဲ့တယ်။ဒါကိုတွေးလိုက်ရတဲ့ငပြင်းဟာဟာဒါဆိုရင်အဖိုးကြီးကမှော်စီရပေါ့။ဖီးယားဖီးယား ငါကလည်းရုံတကောင်ဖြစ်အောင်လှောက်လိုက်ရင်ဒုက္ခတွေ့မှာပဲငါပြေးမှာပဲလို့တွေးလိုက်တယ်။ကြောက်လန့်သွားတဲ့ငပြင်းဟာအိမ်နောက်ဖေးတကားကိုဖွင့်ပြီးထွက်ပြေးသွားတယ်။ခလန်းလန်းကိုရောက်တော့ခြုံနှဲကိုပုံပြီးជីနေခဲ့တာပေါ့။အဲဒီအချိန်မှာပဲအဖိုးကြီးက"ဟဲ့ကောင်ရွှေခွက်ကိုရှာလို့မတွေ့သေးဘူးလား"လို့လှမ်းအော်နေခဲ့တယ်။ငပြင်းလည်းလက်ပြီးတော့သူ့ပိုက်ဆက်ကိုသူပိတ်ထားခဲ့တယ်။အဘိုးကြီးကတော့ドောရီပွားနေခဲ့တယ်။အပြင်းကနေပြီး မင်းစာအိမ်လေးကိုငောင်းဝင်မရလို့မင်းကိုယူခိုင်းလိုက်တာမင်းခွက်ကိုယူပြီးတော့မြဲမြံထွက်ခဲ့လို့အော်ဟစ်နေကြတာပေါ့အဲ့ဒီအချိန်မှပဲမင်းစာဘွားကလည်းပြောင်းသွားခဲ့တဲ့ယုံလေးဟာတပြေးပြေးជីထွာလာလိုက်တာနှွားတကောင်အရွယ်အစားကိုဖြစ်သွားခဲ့တယ်။မင်းစာယုံကြီးကဆရာဘိုးအိုကြီးကိုတိုက်ခိုက်တော့တာပေါ့ဆရာကြီးဟာလည်းယုံကြီးရဲ့တိုက်ခိုက်မှုကြောင့်ဘာမှမတုံ့ပြန်နိုင်တော့ပဲထွက်ပြေးတော့တယ်ယုံကြီးလဲနောက်ကနေပြေးလိုက်ခဲ့တာပေါ့ ນາ bien ले အခွင့်ရေးရတော့ခြုံထဲကနေထွက်ပြီးကြောက်ကြောက်နဲ့အင်ကိုပြန်ပြေးလာခဲ့တယ်။အင်ကိုရောက်လို့အမောပြေတော့မှပဲသူ့လက်ထဲကရွှေရောင်ခိုင်းခွက်လေးပလာလာကိုသတိရလိုက်တယ်။ပြီးတော့ဒုက္ခပါပဲရွှေခွက်ကလေးပလာလာပြီးလို့တွေးနေတော့မှပဲသူ့မိဟော်ကရောက်လာပြီး"ဟဲ့သားငပင်းဒါဘဒုရွှေခွက်လဲ"လို့ပြောပြီးခွက်ကိုယူကြည့်တယ်။တော်တော်လှတဲ့ရွှေခွက်ပဲ။ဘယ်ကရလာလဲငါပင်းမှန်မှန်ပြောစမ်းလို့မေးတာပေါ့။ ငပင်းလဲသူ့အမေကိုဖြစ်ချောင်းကုန်စင်ပြောပြလိုက်တယ်။သူ့အမေကဒီလိုဆိုရင်တော့မှင်းစာသူ့ခွက်သူပြန်လာယူရင်ပြလိုက်မင်းတော့အရင်အိမ်ကိုမသွားရဘူးလို့မှာတယ်။ပြီးတော့သမင်းဆောင်မလာငပင်းမနက်ကကျန်နေငါရှိသေးတယ်လို့ပြောတာပေါ့ငပင်းရဲ့အမေထမင်းခုနေတော့ငပင်းဟာရွှေခွက်ကိုပွတ်တဲပြီးတည်တည်ချာချာကြည့်နေတယ်။အမေထမင်းပွဲပြင်းပြီးလာချပီးတယ်။ငါဟင်းကိုကြည့်ပြီးငပင်းလဲစိတ်ပြက်သွားတာပေါ့ ဒါနဲ့ဟွန်းနေ့တိုင်းငါပဲစားနေရတယ်။တခါတလေကြက်ကောင်လုံးကြော်တို့ဝသားဟင်းတို့နဲ့စားကြင်လိုက်တာလို့ပြောလိုက်တာပေါ့။ငပင်းတန်းတန်းလာတာပြောလိုက်တဲ့အခိုက်မှာပဲဇပွဲပေါ်ကိုကြက်ကောင်လုံးကြော်နဲ့ဝသားဟင်းပ간တွေဝန်းကနေချလာခဲ့တယ်။ငပင်းရော၊"တူရဲ့အမေပါလန့်သွားကြတာပေါ့"ငပင်းကလည်း"ဟာဒါလူတားရခွက်ပဲအမေလို့ပြောတယ်"ငပင်းရဲ့အမေကလည်း"ဟုတ်ပါမလားဟဲ့"လို့ပြောတာပေါ့။ ငပင်းကလေစူတောင်းတိုင်းပြတဲ့ရွှေခွက်အမေကဒါလိုချင်တာတွေပြောလိုက်တာနဲ့ချက်ချင်းရောက်လာတာလို့ပြောတယ်။သူတို့လည်းမယုံတာနဲ့တေချာအောင်စမ်းကြည့်ကြတယ်။ငပင်းဟာရွှေခွက်ကိုပုတ်ပြီးနှွားတစ်ချင်းနဲ့မြင်းနှောင်ရရင်ကောင်းမှာပဲလို့ပြောလိုက်တယ်။ရုပ်ရည်ဆိုသလိုပဲသူတို့ရဲ့အင်ကြီးထဲမှာနှွားနှကောင်နဲ့မြင်းနှောင်ရောက်လာပြီးအော်ဟစ်နေကြတော့တာပဲ။ငပင်းကတော့ဟားဟားဟားတွေ့တယ်မဟုတ်လားအမေ။ဒါတို့ချမ်းသာပြီဗျာလို့ ပြောတာပေါ့ငပင်းအမေကလည်းချမ်းသာပြီးလုံမနေနဲ့နှွားတွေကိုချက်နေမောင်းလိုက်အောင်အိမ်ပေါ်မှာနေစရာနေရာမရှိတော့ဘူးလို့ခိုင်းလိုက်တယ်။ငပင်းလည်းနှွားတွေမြင်နဲ့ခြံတိုင်းမှာချီရားလိုက်တယ်။အိမ်ပေါ်ကိုပြန်တက်လာပြီးအမင်းနဲ့အတူကြက်ကြော်တွေဝက်သားတွေထိုင်စားပလိုက်တာပေါ့။စားနေရင်းနဲ့လေ"ကဲအမေမအားလို့ရှင်တို့ဒါဆူတောင်းလိုက်မယ်"လို့ပြောတာပေါ့။သူ့အမေကလည်း"အင်း" engineer တော့နေကျင်သားပြီးတော့ကိုဝိုင်းဆိုင်ခင်းလေးတခင်းရရင်လည်းကောင်းမယ်လို့ပြောတယ်။ငပြင်းလဲရွှေခွက်ကိုပွတ်ပြီးနှစ်ဆောင်ပြန်အိမ်ကြီးနဲ့လွန်ရင်နေတီးนานစုံနဲ့ဆိုင်ခင်းတခုလဲလိုချင်းနဲ့စူတောင်းပြန်နေစူတောင်းလိုအပြီးမှပဲတအိမ်လုံးတိတ်တိတ်ခောင်းအောင်လှုပ်လာပြီးအိမ်ကြီးဟာတပြေးပြေးကြီးလာခဲ့တယ်။ဒါမီးနှစ်ယောက်လဲလန့်ပြန်ပြီးတယောက်ကိုတယောက်ဖက်ထားကြရတာပေါ့ခဏအကြာအိမ်ကြီးလှုပ်တာရက်သွားပြီး ငပင်းကဟာအမေရေနှစ်ခက်အင်ကြီးဖြစ်သွားပြီလို့ဝမ်သာအာရနဲ့ပြောလိုက်တာပေါ့သူ့အမေကလည်းဝမ်သာလိုက်တာဒါဆိုရင်စိုက်ခင်းရောလို့ဆိုပြီးဒါမီတွေပရင်းဘက်ကိုပြေးကြည့်လိုက်ကြတယ်ထို့အခါမှာတော့စိုက်ခင်းအကျယ်ကြီးမှာအသီးနံတွေအ송သီးနေတဲ့စိုက်ခင်းကြီးကိုအစင့်နဲ့တွေ့လိုက်ရတော့တယ်အဲ့ဒီအချိန်မှာပဲငပင်းရဲ့အဖေကလည်းအင်ကိုပြန်လာခဲ့တာပေါ့ခြံထဲကိုဝင်ကလေးက တို့ပဲလေတန်တောဖြစ်လာခဲ့ရတယ်။မဝင်မရဲနဲ့အိမ်မေါ်ကိုတက်လာပြီးမရားနဲ့သားကိုမြင်ရမှပဲစိတ်အေးသွားဟန်နဲ့ဒါငါမရားနဲ့ငါသားအဆစ်ဟုတ်ပါနဲ့တော့လို့မိလိုက်တာပေါ့။သူမိမကလည်းအဆစ်ပါတော့အဆစ်ပါ။ဒါတော့သားငပြင်းရဲ့အစွမ်းလေလို့စီးကြူပြီးတော့ပြောလိုက်တယ်။သူအဖေဗစအဟောင်းသားဖြစ်သွားတဲ့အခိုက်မှာပဲငပြင်းဟာရွှေခွက်ကိုယူပြီးအင်းရှင်မင်းသားအဆောင်အယောင်အဝတ်အစားတွေဝတ်ရင် မှုလန်းတွေရှင်ဝင်ကြောက်တံပရမများယူလာကြရင်ကောင်းပါပဲလို့စူတောင်းလိုက်ပြန်တယ်။ဘာမှမကြားလိုက်ဘူးတုံးအုံအုံတုံးအုံအုံအတန်တွေကြားလိုက်ရလို့အထိတ်ထိတ်အနယ်နယ်ဖြစ်သွားတဲ့အခိုက်မှာပဲငပြင်းဟာမင်းသားလေးတစ်ပါးပုံစံကိုပြောင်းလဲထားခဲ့တယ်။သူ့ရဲ့အဖေကလည်းဟာငပြင်းမဟုတ်ပါဘူးမင်းသားမင်းသားလည်းမဟုတ်သေးဘူးငါသားပဲလို့ဆိုပြီးသူ့အဖေကိုယ်တိုင်ကိုယ်ကအယောင်ယောင်မှားမှဖြစ်နေခဲ့တယ်။အဲ့ဒီအချိန်မှာပဲ အင်းရှိချန်လေးကိုဝေါ်ရင်နဲ့မင်းချင်းနေဝင်လာခဲ့ကြတယ်သူတို့နဲ့အတူရဲနာတသက်တာတွေလည်းပါလာခဲ့တာပေါ့ငပြင်းရဲ့အဖေကလည်း"ဟဲ့တာမင်းဘာတွေလုပ်နေတာလဲ"လို့မေးတာပေါ့ငပြင်းကလည်း"တာဘရင်တမတ်တော်လုပ်ဖို့ပြင်ဆင်နေတာလေးအဖေရဲ့တာလို့ငပြင်းတယောက်အဖို့စားချောက်ကျုံတမားလောက်တာထက်စားရင်အင်းရှိမင်းသားလောက်တာပိုကောင်းမယ်ထင်လို့မနဲ့ကြရင်နန်းတော်ဝင်ပြီးသမီးတောင်းမယ်လို့ပြောလိုက်တယ်" ငပင်းအမေကလေကြည်လဲလုပ်ပါအောင်ကွာဆွေစင်မျိုးဆက်ခွန်းဆက်လုံးအသက်ခံနေရပါအောင်မယ်လို့တဒိပေးလိုက်တယ်။ငပင်းကတော့စိတ်ချပါအဖေ야အခုလိုအဝိအစားနဲ့ဆိုတော့ဒါကမချောဘူးလားအဖေလို့ပြန်မေးလိုက်တာပေါ့ငပင်းအမေကဝင်ပြီးတော့ချောမချောခတ်မခတ်မယ်သားရည်လို့မြောက်ပြီးလိုက်တယ်။ငပင်းဖီကတော့အေးလိုက်လဲလိုက်တဲ့သားမီးဘယင်ကြီးတော်ပွားရင်ငါမပါဘူးနော်ဒါပဲလို့ပြောလိုက်တယ်။ သူတို့အခါမှာတော့ငပြင်းအမေကလည်းကောက်ပြီးဒါဆိုဘယင်ကြီးနဲ့တမတ်ဖြစ်တဲ့အခါရှင်မပາຍရဘူးလို့ပြောတာပေါ့ဒီလိုနဲ့အရင်ညမှာတော့မိသားစုသုံးယောက်သားစားကျင်နာတွေကိုစူတောင်းဖန်ဆင်းရင်ပျော်ပျော်ကြီးနေကြတယ်နောက်တနေ့မနက်မှာတော့မင်းသားငပြင်းဟာအကျွေယံအပေါင်းနဲ့ဝေါ်ရင်ကိုစီလို့နန်းတော်ရဲကိုဝင်ခဲ့တယ်နန်းတော်ဝါကိုရောက်တော့ မင်းသားလေးလုံလကုံမှာဖူးမြော်ခွင့်တောင်းတယ်လို့ျှောက်တင်လိုက်ကြဆန်းလို့အမိန်ပေးလိုက်တယ်။ငပြင်းရဲ့ဝန်ကြားတဲ့ဟန်ပန်နဲ့ခမ်းနားထည်ဝါလာတဲ့အစီအတန်းကိုရှိန်ပြီးနန်းတော်ဆောင်တမူးတွေကလည်းဘရင်ထံကိုျှောက်တင်အကြောင်းကြားပြတာပေါ့။ဘရင်ကြီးခွင့်ပြုတဲ့အခါလုံလကုံမှာလည်းအခစားဝင်ခဲ့လေ။ چنانچہ လုံလကုံမှာဂရုရပြည့်မှွန်ကိုလက်ခံတော်မူပါအရှင်မင်းကြီးလို့ပြောပြီးနောက်ပါတွေကိုအမိန့်ပေးလို့ လက်ဆောင်ပန်းနာတစ္တာတွေကိုဖြ่นပြလိုက်တယ်။ထိုအခါဘယင်းကလည်းအလိုရေရနာရွှင်ငွေရီနဲ့ကြောက်တံပရမယာတွေအပြည့်ပါလား။ငါလိုဘယင်းမင်းမြတ်ပိုင်ဆိုင်နာတွေကိုရှင့်နိုင်တဲ့မင်းသားပဲ။ဒါရီကိုကိုရော့ကိုဘာလို့စက်တရရတာလဲမင်းသားလို့မင်းမြတ်လိုက်တယ်။ထိုအခါငပြင်းမင်းသားကလည်းမှန်လာပါ။အရှင်မင်းကြီးရဲ့သမီးတော်ကိုမြင့်တန်တောင်းဝင်ပြီလို့လက်ထက်ခွင့်တောင်းတာပါမင်းကြီးလို့လျှောက်တင်လိုက်တာပေါ့။ မင်းကြီးကမျက်လုံးပြူးသွားပေမဲ့သမီးတော်ကတော့တဘောကြသွားတယ်ဒါနဲ့တိတ်ကိုရရင်ပြက်သားတဲ့မင်းသားပဲခမီးတော်သမီးတော်ရောသူ့ကိုတဘောကြတယ်လို့ဝင်ပြောလိုက်တယ်။မင်းကြီးကလည်းတော်တိတ်ဆန်းဒီလောက်ရေရနာလေးနဲ့လက်ခံလို့ရမလားအရေးအခြင်းဘလောက်ရှိတယ်လဲဆိုတော့ကိုစမ်းတက်ရမယ်လို့ပြောလိုက်တယ်။မင်းသားငပြင်းကလည်းကြိုက်တယ်လို့စမ်းတော်မူပါမင်းကြီးလို့လျှောက်တင်လိုက်တဲ့အခါမင်းကြီးကလည်းကောက်ပြီး သောရဲ့အတွင်းငါကိုရောရဲ့နန်းတော်ထက်ကြီးတဲ့နန်းတော်တဆောင်ကိုစောက်နိုင်ယင်းသမီးတော် ਨੇ လက်ဆက်ဖို့ခွင့်ပြုတော်မူမန်းလို့ပြောလိုက်တာပေါ်မင်းသားငပြင်းကလည်းကောင်းလာပါ बी အရှင်မင်းကြီးအရှင်မင်းကြီးဂရုတီးဖို့တာမျှော်လင့်ပါ रे ကျွန်တော်မျိုးကိုပြန်ခွင့်ပြုတော်မူပါလို့လျှောက်တင်လိုက်တယ်ဘရင်ကိုအယုဒေပေးပြီးသမီးတော်ကိုတော့လေးရမြောင်နေမှာနန်းဆောင်အသင် ਨੇ ဆံမြန်းဘူအသင့်ပြင်ဆင်ထားတော်မူပါထိုက်သားလေလို့ပြောပြီးနှုတ်ဆက်ခဲ့တာပေါ် ជីលો ਨੇ ငပင်းတယောက်အိမ်ကိုပြန်လာခဲ့တယ်။မိဘတွေကိုအချိန်နှေးပြောပြပြီးနှစ်ရက်လုံးလုံးစုတောင်းဖန်ဆင်းကစီးစိန်တွေခံနေကြတာပေါ့။သူ့ရဲ့အမိကတော့ငတ်တာတော့ဘယင်းတမတ်ဖြစ်တော့မှာပဲလို့ပြောတယ်။ငပင်းကလည်းဒါရင်ကမလား။နောက်ဆိုဘယင်းမဖြစ်အောင်မှာလို့ပြောလိုက်တာပေါ့။ငပင်းရဲ့အဖေကတော့ဟဲ့သားဘယင်းဖြစ်ရင်အဖေတို့လည်းစီးစိန်အပြည့်ခံစားရမှာပါ။တကူတော့ရှိတယ်ငတ်တာ။ မင်းဆိုတာကပြင်းနေလို့တော့မရဘူးတိုင်းမီကိုကာခွေဆောက်ရှောက်ရမယ်တောင်းသူပီသားရေစားနှဲ့ရိတ်ခါပူလို့အောင်ကြီးဝတိုတက်အောင်ချိမြင့်ရမယ်အလောက်တွေအများကြီးလို့ပြောပြတာပေါ့ငပြင်းကလည်းတားတိပါတဲ့အဖေဒါလည်းအရင်လိုငပြင်းမဟုတ်တော့ပါဘူးလို့ပြောတယ်။ဒီလိုနဲ့ငပြင်းဟာတောင်းရမျက်ညောင်ညားမှာပဲဆူတောင်းလိုက်တယ်။ဒီနိုင်ငံမှာအကြီးဆုံးနဲ့တော်ဒီတဆောင်လူကျင်လိုက်တာ လရှိနန်းတော်ကြီးတားမှာပဲပေါ်ပေါက်လာပါစီလို့ပေါ့အဒီလိုစုတောင်းပြီးအချွေယံတယောက်ကိုတွားကြည့်ခိုင်းလိုက်တယ်။ပြီးတော့မိသားစုသုံးယောက်သားယင်တထိတ်ထိတ်နဲ့စောင့်နေကြကြတာပေါ့။ထမင်းဟိုးတစ်လုံးချေလို့အကြာမှာတော့အချွေယံပြန်ရောက်လာခဲ့တယ်။ပြီးတော့အရှင်းမင်းသားနန်းတော်หน้าမှာနန်းတော်ကြီးတကူပေါ်ပေါက်လာတာကိုမြင်ဝါထင်ရင်ွေ့မြင်ခဲ့ရပါတယ်။ဘရင်ကြီးနဲ့နန်းတွင်းတစ်ခုလုံးလေ အော်တော်တောင်းနေဖြစ်နေကြပါရဲ့အရှင်သားလို့ရှောက်တင်လိုက်တယ်။ထိုအခါမင်းသားငပြင်းနဲ့အောင်းပြီးအောင်းပြီးဘရင်သမီးတော်ကိုတိမ့်ပိုင်လို့ရသွားပြီလို့ဆိုပြီးဝမ်းသာနေကြတာပေါ့။နောက်နေမိုးလင်းတာနဲ့ငပြင်းဟာဝေါ်ရင်ကိုစည်းပြီးနောက်ပါရင်းနဲ့အတူနန်းတော်ကိုဝင်ခဲ့တယ်။ဘရင်နဲ့သမီးတော်ကတော့နန်းတော်တရှိမှငပြင်းကိုကြိုဆိုနေတာပေါ့။ငပြင်းကလည်းဘရင်ကြီးကိုတွေ့ရနဲ့အရှင်မင်းကြီး နန်းဆောင်တစ်ကိုနှစ်ချက်ပါရဲ့လာလို့လျှောက်တင်လိုက်တယ်။မင်းကြီးကလည်းမင်းသားရဲ့အစွမ်းကိုသဘောကျနှစ်သက်လို့ဂရိအတိုင်းသမီးလေးနဲ့လက်ဆက်ပေးပါမယ်လို့ဂရိပြုလိုက်တယ်။အဲဒီနောက်မှာတော့မင်္ဂလာလက်ဆက်ပွဲကြီးကိုကြီးကျယ်ခမ်းနားစွာနဲ့ကျင်းပပီးတယ်။ငပြင်းရဲ့ရွှေခွက်အစံချောင်းပဲပွဲကလိုလီသေးမရှိကိုပြည့်စုံခဲ့တာပေါ့။ငပြင်းနဲ့ထိတ်ထားလဲအိရှိဆန်နဲ့မိဖုရားဖြစ်သွားခဲ့တယ်။ ငပင်းဟာလိုတ ਾਇ ရွှေခွက်ကိုထိတ်ထားအွတ်လက်ဆောင်အပြစ်ပေးပြီးဆူတောင်းစီတယ်ထိတ်ထားလေးကလည်းစကားပြောတတ်တဲ့ချက်တူရီနှစ်ကောင်노ဂျင်းနဲ့လို့ဆူတောင်းလိုက်တယ်ချက်ချင်းဆိုလိုပဲရွှေလောင်ချိုင်းနဲ့ချက်တူရီနှစ်ကောင်ယောက်လာပြီးကြမ်းခန့်တာလိုမာဘာဆရွှေမင်းသမီးလေးလို့နှုတ်ဆက်လိုက်တာပေါ့ထိတ်ထားလေးလည်းတကယ်စကားပြောတတ်တဲ့ကောင်းလိုက်တာမောင်တော်ရင်းလို့ပြောလိုက်တယ်သူအခါမင်းသားငပင်းကလည်းဒီလောက်နဲ့ပဲဟုတ်အောင်မလဲ ထိတ်ထားလူကျင်နာမှန်သမျှစူတောင်းလို့ရတယ်လို့ပြောပြတာပေါ့တို့အခါမှာတော့ထိတ်ထားတွေကလည်းကောက်ပြီးရွှေစရိုးစိန်စရိုးပတ္တမြားစရိုးသုံးခုလူကျင်တယ်လို့စူတောင်းလိုက်တော့လေစရိုးသုံးခုဟာချက်ချင်းမဲရောက်လာခဲ့တယ်တို့အခါမှာတော့ထိတ်ထားတွေကမောင်တော်ရယ်အံ့ဩဖို့ကောက်လိုက်တာမောင်တော်ကဖုံးသမားရှင်မလို့ဒီလိုရွှေခွက်ကိုပိုက်ဆိုင်ခွင့်ရတာပေါ့နော်လို့ပြောတယ်တို့အခါမှာတော့မင်းသားငပြင်းကလည်း မမ့်ပေတဲ so like to to ့ထ so ိတ်ထားမောင်တော်လလူသားကဇဘူတခွေမှာတူးရှင်လို့မရတဲ့တကောင်ပွားယောက် जा စာဏီပါလို့ပြန်ပြောတာပေါ်ဒီလိုနဲ့ငပြင်းမင်းသားနဲ့ဘရင်သမီးတော်ထိတ်ထားရိုးရဲ့ကြိခยีကဖြောင်ယူတ ায় ာနေခဲ့တယ်။အင်းရှိဆန်ဟာတိုင်းသူပြီးသားတွေအတွက်လေယာမြေတွေကျဲနွားတွေကိုရွှေခွက်အစွမ်းနဲ့ပေါ်တောက်ပြီးဖြီးစီးပီးတယ်။ဒီတော့ပြီးသူပြီးသားတွေကလည်းအင်းရှိဆန်ငပြင်းကိုချစ်ခင်ကြပြီးအင်းရှိဆန်မင်းသားလေး ထုံကြီးပါစေတက်ရှေပါစေလို့ဆုတောင်းပေးတာပေါ့ဘယင်ကြီးကလည်းအားကိုအားထားပြုတယ်။ဒါကြောင့်တားတော်ခမီးတော်ဦးကောက်မှာဆံပြူးတစ်ချောင်းတွေ့ရနေဒီနန်းရည်ရဟာတားတော်အတွက်ပဲလို့ခရီးပေးခဲ့တာပေါ့အနာကလှနေတဲ့ငပြင်းအတွက်တမဆိုးကထိုးနှက်ဖို့ချောင်းနေတယ်ဆိုတာကိုတော့မသိကြဘူးငပြင်းအိမ်ရှိဆန်ရွှေခွက်နဲ့ကောင်းစားနေတဲ့သင်းကိုမှော်ဆရာလဲကြားသိသွားရော တကိုးလကတဝက်လူဒင်းကရွှေခွက်ကိုဖြာမီစူတောင်းကောင်းကောင်းနဲ့အင်းရှိဆန်လုံးနေတာကိုတွေ့ကြသေးတာပေါ့အင်းရှိဆန်အဆုပ်ပလုတ်ရဲလို့ကျုံဝရဲမော်ဆရာကြီးဟာအသေးအံကျုံဝပြီးရွှေမျိုးတော်ကိုလိုက်လာခဲ့တယ်။ငပင်းအင်းရှိဆန်နဲ့ထိတ်ထားကတော့မတီးပဲအပျော်ကြီးပျော်နေခဲ့တာပေါ့မော်ဆရာဟာမျိုးတော်ကိုရောက်တာနဲ့မြောက်တကောင်အတွင်ဖန်စင်းပြီးနန်းတွင်းကိုဝင်ခဲ့တယ်။နန်းတွင်းကိုရောက်တော့အင်း လေလေခန်းရတဲ့နန်းတော်ကြီးပါလားပိုကြီးရဲ့နန်းဆောင်ကရွှေခွက်အစမ်းနဲ့ဖန်စည်းထားတာပဲပြေးရမယ်လို့တွေးပြီးအင်းရှိဆန်ရဲ့နန်းဆောင်ထဲကိုဝင်လာခဲ့တာပေါ့အင်းရှိဆန်တို့အနားယူနေခိုင်းမလို့မြောက်ကိုမြင်သွားပြီးအင်းရှိဆန်ကဟဲ့ဘယ်ကမြောက်လဲမင်းချင်းတို့ဖမ်းပြီးဆွဲထုတ်ချလိုက်စမ်းလို့အမိန်ပေးတယ်။ဒါပေမဲ့ထိတ်ထားလေးကလည်း"โอ้မောင်ဖျားကြီးမြောက်လေးကချက်စီယာကောင်းပါတယ်ထားလိုက်ပါအပြင်းပြေတာဘော"လို့ပြောတယ်။ ထိတ်ထားကကြားလို့မင်းချင်းတွေလည်းဘာမှမလုပ်ကြဘူးမြောက်ကလည်းဟိုဟိုဒီဒီလျှောက်သွားပြီးစော့နေဟန်ပြတာပေါ့အဲဒီအချိန်မှာပဲထိတ်ထားကသီးနှံစုံစားတော်ပွဲတွေကမပျော်သေးတဲ့လုံးကိုလှမ်းပြေးပီးလိုက်တယ်မြောက်ကလေးကဂျွန်းထိုးပြီးဖမ်းယူလိုက်လို့ထိတ်ထားလည်းသဘောကျသွားတာပေါ့ဒါကြောင့်မပျော်သေးတွေတလုံးပြီးတလုံးကိုပြစ်ပြီးတယ်ပေးသည်။မပျော်သေးတွေကို မလွတံဖန်းယူစားပြီးအခွန်တွေကိုညံအနှက်မှာရှောက်ပစ်ထားတာပေါ်အဲ့ဒီအခါအင်းရှိဆန်ကလေးတိတ်အလိုမလိုက်နဲ့ထိတ်ထားတကန်းလုံးဖြုတ်ပွားကုန်ပြီလို့တရိပ်ပေးလိုက်တယ်မော်ဆရာမြောက်ဟာတပြေးပြေးနဲ့ထိတ်ထားလိနာကိုတို့လာတယ်ပြီးတော့ဇပွဲပေါ်ကိုတက်ပြီးရေခွက်ကိုယူကာထွက်ပြေးသွားတော့တာပေါ်အင်းရှိဆန်လေးဟာရေခွက်ကိုဆွဲသွားပြီးဖန်းကြဆံလို့အမိတ်ပေးတယ်မင်းချင်းတွေက မြောက်တခိုးကိုဝိုင်းဖမ်းကြတယ်ဒါပေမဲ့သူလွတ်ပြေးထားခဲ့တဲ့ငပြောခွန်တွေကိုတက်နေမိပြီးတပိုင်းပိုင်းနဲ့ချော်လဲဂုံကြတာပေါ့အိမ်ရှိဇန်လေအင်းဒါပြေးစမ်းတော့မဖြစ်နိုင်ဘူးတွေ့ကြသေးတာပေါ့လို့တွေးပြီးသီးနံခွက်တဲကဒူရင်တီကိုဆွဲယူခါမြောက်ကိုလှမ်းပြေးလိုက်တယ်မြောက်ကိုထိမှန်သွားပြီးသတိလစ်သွားတာပေါ့သတိလစ်သွားတဲ့မြောက်ရှိရာကိုငပြင်းလျှောက်လာတဲ့အခိုက်မှာမြောက်ဟာမှော့စီရအဖြစ်ကိုပြောင်းလဲသွားခဲ့တယ် သူအကောင်မှာတော့ငပြင်းဟာအင်းຫມော်ဆီယာကမြောက်လိုပန်ခြင်းပြီးရွှေခွက်လာခိုးတာကိုတောပါသည်ရဲ့လို့ဆိုပြီးရွှေခွက်ကိုဆွဲယူတယ်ဒါပေမဲ့ຫມော်ဆီယာကလှုပ်မပီးဘဲအတင်းချက်ဆုပ်ကြိမ်ထားတာပို့သတိရလာတဲ့ຫມော်ဆီယာကအတင်းပြန်လုကြတယ်အပြင်းအလန်လုကြရင်ຫມော်ဆီယာဟာရွှေခွက်ကိုပုတ်ပြီးဦအောင်လို့မင်းလိုအိမ်ရှေ့ဆံအတုတဲခံနိုင်ရအရရောက်သွားပါစီခွာလို့ဆူတောင်းလိုက်တယ် ဆူတောင်းနေစဲမှာပဲငပင်းကအားဆိုင်ပြီးဆွဲလိုက်တာကြောင့်ရွှေခွက်ဟာငပင်းရဲ့လက်ထဲကိုပါသွားတာပေါ့ဒါပေမဲ့လေຫມော်ဆရာဆူတောင်းနေတဲ့အတိုင်းပဲလေရဲကပြန်တန်းပြီးဒဲကန်နားရဲကိုပြုတ်ကျသွားတယ်။ကျသွားတဲ့အချိန်ကပြင်းလို့ရာကြောင့်ငပင်းလဲတတိလစ်မေမျောသွားခဲ့တာပေါ့အဲဒီအချိန်နန်းတော်မှာလေຫມော်ဆရာကိုမင်းချင်းတွေကဝိုင်းဖမ်းထားကြတာပေါ့ရှင်လင်အင်းရှိဆန်ပြုတ်သွားလို့ တော့ပွားနေတဲ့ထိတ်ထားကတော့တဲ့မယိုင်းလိုက်တဲ့လူ young မှာ၅ရဲ့မောင်နှံကိုပြန်ခေါ်ပြီးစံခေါ်မပေးရင်တင့်ကောင်းဒီနေရာမှာပဲပြုတ်ကြသွားမယ်လို့ခြိမ်းခြောက်လိုက်တယ်။ထိတ်ထားဟာအနားမှာရှိနေတဲ့မင်းချင်းလက်ထဲကဓားကိုဆွဲယူလိုက်တဲ့အချိန်မှာပဲမော်ဆရာကြီးကအိမ်မြောင်အသင်ကိုဖမ်းဆင်းလိုက်တယ်။ထိတ်ထားကလည်းလက်ပန်ခိုင်းတာပေါ့ဒါပေမဲ့မော်ဆရာအိမ်မြောင်ကနန်းတော်တိုင်းကနေတဆင့်မျက်နှာချက်အတိတွတ်တက်သွားလို့ဖမ်းမရဖြစ်သွားကြတယ်။ အေမြောဟာညနေကျအပေါက်ကတဆေတုံးဝင်ပြီးပျောက်ွယ်သွားတော့တယ်။အဲ့ဒီအချိန်မှာတော့간나ရရရဲ့ကငပြင်းတယောက်သတိရလာခဲ့တယ်။အင်းဆောဆရာစုတောင်းတဲ့အတိုင်း간나ရရကိုရောက်နေပါလား။ဖယားဖယားလို့ဆိုပြီးလူးလဲထားက간나ရရကနေရွှေခွက်ကိုလိုက်ရှာနေခဲ့တယ်။ဒါပေမဲ့간나ရရမှာမုံတိုင်းတိုက်နေလို့သူ့ရဲ့ရွှေခွက်ကိုသဲတွေပုံပြီးရှာလို့မတွေ့ဘူးပေါ့။သွားပါပြီ။ ရွှေခွက်ကမတွေ ha, ့ရင်ရွ ha, ှေမျိုးတော်ကိုပြန်လို့ရမှာမဟုတ်တော့ဘူးဒိတ်သားနဲ့လဲပြန်ဆောင်ခွင့်ရမှာမဟုတ်တော့ဘူးလို့တွေးနေခဲ့တယ်။ဒါကြောင့်ငပြင်းဟာသဲတွေကိုတူးဆွားပြီးရွှေခွက်ကိုရှာတာပေါ့။ကန္နာရရဲ့ပူချိန်ကြောင့်ငပြင်းတယောက်ချွေးပြရွက်ကြပြီးအားရင်တွေကုန်လာခဲ့တယ်။ရေငက်ပြီးရေဆာလာခဲ့တာပေါ့။တေးရမှာကိုကြောက်ပြီးခရောင်ချောက်ချားဖြစ်နေတဲ့အချိန်မှာပဲဟဲသဲတွေလုံနေပါလား လှ皮皮ိုင်းတုံလုံးလှုပ်ပြီးတပြေ来来းပြေး uniqueItems ၍လာတယ်။ဘာလဲຫມော်ဆရာပဲလားလို့ជូបੀជីနေတာပေါ့။တကယ်ကတော့កានាយាមួយដកងဟာទុទ្រាវါវအតៃដဲပြင်း ਨੇ កានេអសាជាធាត់လာတာပဲបង។កានអាលីអូ ዛ វ៉ាပဲមួយទွားတဲ့លានចောင်းមកရှိနေတဲ့ជួយ꽃ဟာដဲပြင်းមោកូតឡាគេរេ។ងាប់ပြင်းលဲវាន់តាអាយា ਨੇ ជួយ꽃ကိုកោយយុប៊ីតយុតយា ਨੇ យិន្គឿមអាតថាလိုက်တယ်။ពីរောតតីដាပေါ့។ ရွှေခွက်ရှိရင်ရေအဲ့အတွက်မပူရတဲ့လို့ရွှေနန်းတော်ကိုလည်းပြန်သွားလို့ရပြီလောလောဆယ်တော့ရေအပြည့်နဲ့အတူတလုံးအမြန်ရောက်လာပါစီလို့ဇူတောင်းလိုက်တယ်။ငပြင်းဇူတောင်းတဲ့အတိုင်းပဲရေအိုးကြီးတစ်လုံးရောက်လာခဲ့တယ်။ငပြင်းလည်းရေအိုးကိုမော့ပြီးတဝကြီးတောက်လိုက်တာပေါ့ရေတောက်လို့ကတော့အပူဓာတ်တက်တာသောအောင်ဒီကိုယ်လုံးကိုရေဖြန်းလိုက်သေးတယ်။ပြီးတော့မှအင်းအခုလို့ဆိုရင်ထိတ်ထားလဲစိတ်ပူနေတော့မေ မော်ဆီယာကလည်းဘာတွေဒုက္ခပေးဦးမလဲမသိဘူး။ငါအမြန်ပြတ်မှဖြစ်မယ်လို့ဆိုပြီးရွှေခွက်ကိုပုတ်ခါဒီနေ့ကမော်ဆီယာလာတဲ့နေ့ဆိုတော့သူမလာခင်နေ့ကိုပြန်သွားပြီးလှုပ်ရှားရရှိအောင်လုပ်ရမယ်။ဟုတ်ပြီ။ကြံခဲ့တဲ့မနေ့ကအချိန်တွေစီကိုပြန်ရောက်သွားရင်ကောင်းပါရဲ့လို့စူတောင်းလိုက်တယ်။စူတောင်းစုံတာနဲ့ငပင်းဟာလေဟုန်စည်းပြီးခြေမြှော်တော်ကြီးစီကိုယောက်သွားခဲ့တာပေါ့။ခြေမြှော်တော်ကြီးကိုယောက်တော့အင်း မားရဲ့ရွှေနှဲတော်ကြီးကမနည်းကတိုင်ပါပဲလားငပြင်းအိတ်ဆောင်ကိုဝင်လာခဲ့တယ်။သူ့ရဲ့ထိတ်ထားကတော့မနည်းကလိုပဲဆက်ရာကမထတဲ့ဘူး။ဒါနဲ့တလွန်ညောင်ဆောင်သားကိုကတ်ပြီးထိတ်ထားကိုနှိုးလိုက်တယ်။ပြီးတော့ညာအိမ်ရင်ခေါင်းအောက်မှာအမြင့်ထားထားတဲ့ရွှေခွက်ကိုယူပြီးထိတ်ထားရွှေခွက်နဲ့စွတ်တောင်းပြီးလိုချင်တာများရှိသေးလားလို့မေးလိုက်တာပေါ့။ထိတ်ထားကလည်းဟဲဟဲတောင်းတာတည်းများအကုန်ရလို့ ဘာမှလိုလေသေးမရှိတော့ပါဘူးလို့ပြောတယ်။ထိုအခါမှာတော့ငပြင်းကလည်းဒါဆိုရင်ဒီရွှေခွက်ဟာတိတ်ကိုအနရည်ကြီးရဲ့ပစ္စည်းဖြစ်လာလိမ့်မယ်။မသမာသူလက်သေးကိုယောက်သွားရင်ဒီနဲ့စိစိန်တော်မှထိပါခံရလိမ့်မယ်လို့ပြောတာပေါ့။ထိတ်ထားကလည်းမှန်ပါရဲ့။မောင်းတော့ဘလို့များစီမံချင်ပါတယ်လို့မီးမြန်းနေ။ငပြင်းကလည်းအရေးကြုံပြီးဖြည့်ဆည်းလိုက်မယ်ထိတ်ထားလို့ပြောတာပေါ့။ထိတ်ထားလေးကတော့အင်းနှမျောစရာကောင်းပဲ။အဲ့ဒီလိုလောက်တာက ပေါ်ပြီးတင်လာမယ်ထင်ပါတယ်မောင်တော်လို့ပြန်ပြောတယ်။ဒီလိုနဲ့မပြင်းဟာပရင်စီယာတော်အမကြီးကိုခေါ်ပြီးရွှေခွက်ကိုအခါအည်ချူဟိုင်းလိုက်တော်တယ်။ပြီးတော့မင်းချင်းတွေကိုခေါ်ပြီးနန်းတော်တဝိုင်းမှာမြောက်တွေတောင်းကျင်းနေတယ်လို့ကြားတယ်။တကယ်လို့များနန်းတော်ရဲ့ကိုမျောက်ဝင်လာရင်တိုက်ကုန်နဲ့အုပ်ဖမ်းပြီးမြားနဲ့ပြစ်တတ်ဖို့အသင့်စီစဉ်ကြကြစီလို့အမိန့်ပေးခဲ့တယ်။ဆရာဓာတ်တရရစောပြီး၆လမ်းဥောင်းလို့စီစဉ်ထားနိုင်တဲ့အတွက် ငပြင်းလဲစိတ်အေးသွားတာပေါ့အပူဝင်ကင်းသွားတဲ့ငပြင်းဟာထိတ်ထားနဲ့ပျော်ရွှင်စွာနှစ်ပါးစီအချိန်ဖြုန်းနေခဲ့တယ်။နောက်နေ့လဲရောက်ရောပြစ်ခဲ့ပြီးတဲ့အတိုင်းပဲမော်ဆရာဟာမြောက်တနံဖန်ဆဲမီနန်းတော်တွင်ကိုဝင်လာခဲ့တယ်။ဒါပဲမဲ့ငပြင်းကြိုတင်စီစဉ်ထားတဲ့အတိုင်းမင်းချင်းတွေကဖိုက်နဲ့အုပ်ပြီးညနေပစ်လို့တုပ်တေရှင်းနေလိုက်ကြတာပေါ့ငပြင်းကိုရောက်တည်လာဆက်တဲ့အခါမှာလဲ မြောင်တီဟာလူချချင်းဖြစ်သွားခဲ့တယ်။ဒါကိုမြင်တော့ထိတ်ထားလဲတိတ်ကိုကြောက်လန့်သွားတာပေါ့။အဲဒီတော့မှရပြင်းကလည်းသူကမော်စရာလေးထိတ်ထားရဲ့တကယ်ကိုစိတ်ထားရုတ်တဲ့လူရုပ်မတယောက်ပေါ့။ဒါကိုတီလို့မောင်ဖရာချိုးတင်ပြင်းစင်ထားခဲ့တာထိတ်ထားရဲ့။ဒါဟာထိတ်ထားနဲ့ခမီးတော်ကိုဆော့ရှော့တာပဲပေါ့။"ကဲကဲမင်းချင်းတွေဒီလောင်းကိုမိွှတ်ဖြစ်စီလိုက်ကြလို့ပြောပြတယ်" အယ်လီညာနေခင်မာပဲဘယင်ကြီးဟာအင်ရှိဆန်န်းတော်ကိုကြွလာခဲ့တယ်။ပြီးတော့အင်းသမတ်တော်အင်ရှိဆန်နဲ့သမိတော်တို့ကိုမိန်ချစားရရှိလို့ကြွလာခဲ့တာ။ငါကိုယ်တော်ခေါင်းရွှေမေဂလာပြုစင်မာပဲသဘင်ဖြူနှစ်ချောင်းတွေ့ခဲ့တယ်။ဒါဟာဇေယျရှိတာပြီဆိုတဲ့သဘောပဲ။ဒါကြောင့်အင်ရှိဆန်ကိုထိနှက်လှွဲပြီးသာသနာပံကိုကူပြောင်းတော့မယ်လို့ပြောတာပေါ့။ဘယင်ကြီးဟာသူ့ရဲ့ဂရိဇာကားအတိုင်းမင်း လပြည့်ကိုထိနှက်လှဲ့အပ်လို့ဗိတ်တဲ့သွန်လှောင်းပြီးမင်းမြောက်ခဲ့တယ်။အဲ့ဒီအချိန်ကစားလို့ငပြင်းနဲ့ထိတ်ထားဟာဘရင်နဲ့မိဖုရားအဖြစ်ပျော်ရွှင်စွာနဲ့တိုင်းမိကြီးကိုအုပ်ချုပ်သွားကြတော့တယ်ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။